ဟိုကျွန်တော်အမြဲတမ်းပြောခဲ့ဘူးပါတယ်ကျွန်တော်အတန်ရဲ့ဖွဲ့စည်းပုံနဲ့အဖိုးရဲ့အတန်ဖွဲ့စည်းပုံကမတူဘူးမတူတဲ့အတွက်ကြောင့်မို့လို့ကျွန်တော်နဲ့အဲလိုက်ဖတ်မယ်လို့ယူဆရတဲ့အဖိုးရဲ့တချင်းတွေကလည်းကျွန်တော်ဆွဲထုတ်ရတယ်ပေါ့နော်ဆိုတော့ပြီးတော့ဆိုတဲ့အချိန်မှာလည်းအဲ့လိုကျွန်တော်တို့ကြတော့အာဒီ generation တစ်ခုကနေပဲပေါက်ဖွားလာတဲ့လူတွေဖြစ်တဲ့အကြောင်းမို့လို့အဲ့လိုစမ်းသစ်တီထွင်တယ်ဆိုတာမျိုးထက်ဆိုင်အဲ့လိုဒီမူကိုမပြတ်အောင်ထိန်းနေဆိုတဲ့ပုံစံမျိုးတော့ဖြစ်မှာပါခင်ဗျာဟုတ်ကျွန်တော်ကတော့အဲ့လိုပြက်စီးသွားမှာပဲကျွန်တော်ပို့ပြီးစိုးရင်တာပေါ့နော်အာအဲ့လိုမဖြစ်အောင်လည်းကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်စူးစမ်းပါတယ်အာဒါမဲ့တခုပဲစိုးရင်တာကျွန်တော်ရဲ့ဖွဲ့စည်းပုံထားပါတော့ကျွန်တော်ရဲ့မပြေဝမှုတွေနဲ့ဆိုတော့ဒီအဖိုးရဲ့တခြင်းတွေကျွန်တော်ပြန်လုပ်တဲ့အချိန်မှာအကြွေးအလွဲချော်လေးရှိခဲ့တယ်လိုအပ်ချက်လေးရှိခဲ့တယ်ဆိုရင်တော့နားလည်ပေးပါလို့ကျွန်တော်ကြိုပြီးမေတ္တာရက်ခံချင်ပါတယ်ဟုတ်ကဲ့အားလည်းပြည်တော်ပြည်တော်ကိုမြတ်ဆက်ပေးပါလားဟုတ်ကျွန်တော်နာမည်ပြည်ဟင်းသူပါခင်ဗျာကျွန်တော်ဖိုးဖိုးကဥတုံနေတိုင်းနာမှာအမေကဒေါဝင်းမပါတိုင်းနာမှာခင်ဗျာဟုတ်ဟိုလေးဒါဖိုးကလည်းဒါတေဦးဆောင်တော့เนาะတေဦးဆောင်တော့ဆိုတော့ဟိုဆိုတာဟိုအရန်အောင်မြင်ခဲ့တာဆိုတော့လေဒါနီးဖြစ်သူအနေနဲ့ရောဟာသူဖိုးရဲ့အချိန်ပိုင်းလည်းဘာဆက်လုပ်ဖို့စဉ်းစားနေတာဟုတ်ဟိုဆက်လုပ်ဖို့ဆိုတော့ကျွန်တော်ဒီလထဲမှာကျွန်တော်ကိုပိုင်တခြင်းပေါ့เนาะကျွန်တော်ကိုပိုင်းတခြင်းဆိုလို့လေဟိုခေါမလဲကျွန်တော်ကြောင်းတက်တဲ့အချိန်လုံးကကျွန်တော်ဒီခံစားချက်အရရေးတဲ့တခြင်းလေးတစ်ပုဒ်ကိုတော့ကျွန်တော်ဖန်တီးဖြစ်ဖို့ရှိမယ်ပြီးတော့ဒီလာထဲမှာပဲကျွန်တော်အဖိုးကလည်းအခုဆုံးသွားခဲ့တာ25နှစ်ကြာခဲ့ပြီဆိုတော့အဖိုးရဲ့တခြင်းနှစ်ပုဒ်ပေါ့အဖိုးအောင်မြင်ခဲ့တဲ့တခြင်းနှစ်ပုဒ်ကိုကျွန်တော်ပြန်ပြီးတော့ဖန်တီးဖို့ရှိပါတယ်ခင်ဗျာတပုတ်ချင်းစီရောလာမှာပေါ့နော်ဟုတ်အဆိုးပိုင်းနဲ့လာတာမလို့ရှိရင်အဆိုးနော်မြောက်ပုံနဲ့ပဲဖန်တီးအဆိုးပိုင်းမှာပဲကျွန်တော်ပြန်ဆိုမှာပါဟုတ်ဟုတ်တယ်ချင်းရညလေဒါဟိုအောင်မြင်ခဲ့တဲ့အောင်မြင်တဲ့အချိန်လေးတွေပဲပေါ့နော်ဒါတည်းရဲ့ဘိုးရဲ့ပြဿနာတွေလည်းခုချိန်မှရှိသေးတယ်ဆိုတော့ဘိုးကဒါပြန်ဆောင်ရမယ့်အချိန်မှလေဟိုဝင်လေးမိတာမျိုးရှိတာပြီးတော့ဘယ်လိုပုံစံလေးမြင်ရတာဟုတ်ဝင်လေးမိတာတော့ရှိတာပေါ့ဝင်လေးမိရရှိရပေါ့ဆိုတာကဟိုကျွန်တော်အများနဲ့ပြောခဲ့ဘူးပါတယ်ကျွန်တော်အတန်ရဲ့ဖွဲ့စည်းပုံနဲ့အဖိုးရဲ့အတန်ဖွဲ့စည်းပုံကမတူဘူးမတူတဲ့အတွက်ကြောင့်မို့လို့ကျွန်တော်နဲ့အဲလိုက်ဖတ်မယ်လို့ယူဆရတဲ့အဖိုးရဲ့တခြင်းတွေတွေကလည်းကျွန်တော်ဆွဲထုတ်ရတယ်ပေါ့နော်ဆိုတော့ပြီးတော့ဆိုတဲ့အချိန်မှလည်းအဲ့လိုကျွန်တော်တို့ကြတော့အာဒီ generation တစ်ခုကနေပဲပေါက်ဖွားလာတဲ့လူတွေဖြစ်တဲ့အကြောင်းမို့လို့အဲ့လိုစမ်းသစ်တီထွင်တယ်ဆိုတာမျိုးထက်ဆိုင်အဲ့လိုဒီမူကိုမပြတ်အောင်ထိန်းတယ်ဆိုတဲ့ပုံစံမျိုးတော့ဖြစ်မှာပါခင်ဗျာဟုတ်ဒီဘုတ်ကြီးနေဆိုတာဟုတ်ဒီကအမေပေါ့ဒီကနေ့ဒီလားတော်ရရောသူကိုဘာစပူရင်းနေပြီးရဆိုဘလူးဂျန်မျိုးတွေပြီးနေရှိအနီးကကတော့အမေပေါ့အမေကတော့အဲ့လိုမျိုးဟိုကျွန်တော်တခြင်းရွေးတာတွေဘာတွေကအစအမေအများတန်းအနားမှာရှိတယ်ပြီးတော့တခြင်းဆိုတဲ့ပုံစံတွေမာတွေမှာအစဒါအမေကလည်းပြောမယ်ကျွန်တော်အမေကလည်းအဖိုးနဲ့ကလိုနီးကတ်နောက်ဆုံးတဲ့အထိအတူတူနေခဲ့တဲ့သမီးဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီအဖိုးဇက်တွေဘာတွေအရင်ထွက်ခဲ့တဲ့အချိန်အနောက်ရုပ်ရှင်တွေရိုက်ခဲ့တဲ့အချိန်မှာလည်းအမေက makeup artist အနေနဲ့အသူ့အဖေကိုလုပ်ပေးခဲ့တယ်ဆိုတော့အဲ့ဒါ ਈ ဆိုတော့အမေမှာအမြင်တွေအကြားတွေရှိတယ်နောက်ပြီးတော့အမေကိုယ်တိုင်ကလည်းသူကိုယ်တိုင်ကဟိုတေးတန်ရှင်တယောက်ဖြစ်တဲ့ကြောင့်မဟုတ်လို့အများကြီးတော့ကျွန်တော်အတွက်အထောက်ပံ့ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီလိုချင်းကိုကျန်ဆုံးဖို့အတွက်လည်းတခြားပါတော့ဟုတ်မေအပြင်ကိုတခြား community တောင်းရတဲ့လူတွေများရှိသေးတာမရှိပါဘူးခင်ဗျဟုတ်အဲ့ဆိုဒီကိုရဲ့ဒီကိုရဲ့အချင်းတွေပေါ့နော်ဘာလို့ဒီဆင်းလို့မဆန်းနေလဲပြီးတော့အခုတော့ကာဝါဆောင်းနေဆိုတော့အချင်းတွေပြည့်လို့ပြီးတော့တော်တော်များများဝင်နေတယ်လေအဲ့တော့ဘောပါရေပြည့်လို့ပြည့်နေတာကျွန်တော်ကတော့အဲ့လိုပြက်စီးသွားမှာပဲကျွန်တော်ပို့ပြီးစိုးရင်တာပေါ့နော်အာအဲ့လိုမဖြစ်အောင်လဲကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်စူးစမ်းပါတယ်အာဒါမဲ့တခုပဲစိုးရင်တာကျွန်တော်ရဲ့ဖွဲ့စည်းပုံထားပါတော့ကျွန်တော်ရဲ့မပြေဝမှုတွေနဲ့ဆိုတော့ဒီအဖိုးရဲ့တခြင်းတွေကျွန်တော်ပြန်လုပ်တဲ့အချိန်မှာအကြွေးအလွဲချော်လေးရှိခဲ့တယ်လိုအပ်ချက်လေးရှိခဲ့တယ်ဆိုရင်တော့နားလည်ပေးပါလို့ကျွန်တော်ကြိုပြီးမေတ္တာရက်ခံချင်ပါတယ်ဆိုတော့ပုံစံကတော့လုံးဝအဲ့လိုလုံးဝတတိတခြားပြောင်းပြန်လန်သွားတဲ့အနေထားကိုကျွန်တော်လုံးမှာမဟုတ်ပါဘူးဟုတ်ဒီရောနေကောင်းတယ်ကောင်းပါတယ်ခင်ဗျာကောင်းပါတယ်အဲ့ဒီရောခုပါလေးလုံးမေကအမေနဲ့ကျွန်တော်နဲ့ကဟိုပုပ်ပားကနေပြန်လာမကြသေးဘူးပေါ့နော်ပုပ်ပားပြန်လာမကြအခုတော့မေရောနားနေတာပေါ့ဟုတ်ဒါဒီတခြင်းနဲ့ပတ်သက်ပြီးတော့အမေကဒီတန်နဲ့ပတ်သက်ပြီးတော့ပြောပြပေးတာလေးရှိတယ်ဆိုတာပြောပြပေးတယ်ရှိပါတယ်ရှိတယ်ဆိုလို့အဖိုးရဲ့ဟန်နေပေါ့နော်အဖိုးရဲ့ဟန်နေရှိတယ်ပြီးတော့ခုကျွန်တော်နဲ့ဒီသချင်းအဖိုးသချင်းတွေကိုကျွန်တော်ပြန်လုံးမှာကကျွန်တော်ရဲ့ဒီဆရာတယောက်ပဲပေါ့နော်ကျွန်တော်ဘာဘာဆန်နေရဦးကြီးခိုင်ဦးကြီးခိုင်နဲ့လည်းကျွန်တော်အများကြီးကျွန်တော်ဆရာတပည့်တွေတိုင်ပင်ပြီးလုပ်နေရတယ်ရှိတယ်ပေါ့ကျွန်တော်ဒီအဆိုပညာမှာကဒီတပင်အဆိုနဲ့အရက်အဆိုဆိုတာရှိတာ哦ဆိုတော့အဲ့မှာအဖိုးကကျတော့အဲ့ဘာသာရဲ့နှစ်မျိုးလုံးကိုသုံးတဲ့သူဆိုတော့လေအဲကျွန်တော်နဲ့လည်းအကိုင်ကြီးဆုံးအတင်းတော်ဆုံးဖြစ်မဲ့လမ်းကြောင်းကိုတော့ကျွန်တော်တို့ရှာဖွေနေပါတယ်။ကာဗာဆောင်းတွေလည်းများတယ်။ဟုတ်။တခြင်းတွေကိုပုံစံပြောင်းဆိုရလည်းများတယ်။အဲ့တော့ဖေးရဲ့ဟိုခုခုရဲ့ဒီတခြင်းကိုပြန်ပြီးတော့
ပြန်ဆိုဖို့ကာဘာဆောင်းတို့ဒီမိုဒီယိုတခြင်းပုံစံပြန်ပြောင်းဆိုဖို့တည်းလာရပြီးတော့ပြောကြတာမျိုးရရှိတယ်ရှိတဲ့အခောက်တွေလည်းရှိပါတယ်မရှိတဲ့အခောက်တွေလည်းမရှိဘူးပေါ့အဲ့လိုလေးရရှိပါတယ်မရှိတဲ့ခောက်ဆိုတာဒါဆိုပြီးမှမသိဘူးကျွန်တော်တို့ကဟုတ်ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ကအတော်ကြီးများတယ်လေအတော်ကြီးများဆိုအဲ့ဒီရွှေကြီးဘက်ကနေပြီးတော့ခွင့်ပြုပေးလိုက်တာလေးလည်းရှိတယ်အဲ့ဒါကျွန်တော်တို့ဘက်ကနေခွင့်ပြုပေးလိုက်တာလည်းရှိတယ်ဆိုတော့နှစ်ဖက်စလုံးကတော့ကျွန်တော်တို့ကတော့အခုဒီကဲဝေးကလာပြီးတော့ခွင့်တောင်းခဲ့တယ်ဆိုလို့ရှိရင်ဒီ quality ပေါ့နော်ရှေးပညာရှင်တွေရှေးလူကြီးလုပ်ခဲ့တဲ့ quality တန်းတစ်ခုကိုအဲ့လိုချုပ်ရင်းမှုမဖြစ်သွားအောင်တော့ကျွန်တော်တို့ထိန်းသိမ်းထားပါတယ်ဒါဆိုလို့ရှိရင်ဒီတချင်းရဲ့ဒီခွင့်ပြုချက်ကနှစ်ဦးနှစ်ဖက်မှာပဲဒါပြောလို့ရတာပေါ့ဒါအမှန်မှရွှေဘက်ကလည်းပြောလို့ရတယ်လို့အဲဒီဒီဘက်မှာရှင်မှာလည်းဒါခွတ်တောင်းလို့ရတယ်နှစ်ဦးနှစ်ဖက်ခွတ်တောင်းလို့ရတယ်ဆိုတော့ဟုတ်ပါတယ်ဒါဆိုလို့ရှိရင်ဒီအခုပရိသတ်တွေအထင်လွဲနေတာရှိတယ်ဘူပိုင်ခွင့်နဲ့ပတ်သက်ပြီးမရွှေရပါအကုန်ယူထားတယ်ဆိုပြီးပြောတာကြားနေရတယ်အဲ့အပေါ်လေးလည်းပြောပြပါအဲ့ဒီဘိုင်းကတော့ကျွန်တော်မဖြေရှင်ဦးမှာမဖြေရှင်ဦးမှာဆိုတာအဲ့လိုဒီအင်တာနက်အရှုပ်ထွေးလေးတွေရှိတယ်နားလည်းမှုလွဲနေရလေးရှိတယ်အဲ့ဒါကြောင့်မဟုတ်ပါဘူးဟုတ်အဲ့တော့ဘောအခုအပေါ်တခြင်းနဲ့ပြန်ဆုံမယ်ဆိုတဲ့ခါရောအမေကဘယ်လိုအားပေးလဲဘယ်လိုမျိုးဒီတခြင်းနဲ့ဆိုတာနဲ့ပတ်သက်ပြီးဘယ်လိုမျိုးကိုပြောတာဆိုတော့အမေကတော့ကျွန်တော်ကိုပေါ့ပါပါဖြစ်စေတဲ့တခြင်းတွေကိုပဲရွေးစေချင်တာပေါ့နော်ဒါပေမဲ့ကျွန်တော်ကလည်းနည်းနည်းလောဘကြီးတယ်အဲ့တော့ဆိုဟိုသူ့အနေနဲ့စိုးရိမ်နေရတော့ရှိတာပေါ့အကဲဒီသင်းရွေးရတယ်လုံးမလုံးနိုင်ပါမလားအာရတ္တမပေါ်ပါမလားပေါ့အဲ့လိုမျိုးလေးတော့ရှိပါတယ်အဲ့လိုရှိတာဖတ်ဆက်ပေးပါဦးအခုပရိသတ်တွေလည်းအခုချိန်နေမမေ့သေးတာရွေးရှိတယ်ဆိုတော့လေဟုတ်ဒီကျွန်တော်တို့ဒီကျွန်တော်ဆိုခုမှဒါစနေရဲ့လူပေါ့နော်စနေလက်စလူတယောက်ပါဒါပေမဲ့ဒီအဖိုးရဲ့နာမည်အဖိုးရဲ့အရေးပေါ့နော်အဖိုးရဲ့ဂုဏ်သတင်းကြောင့်ပဲဂုဏ်ကျေးဇူးကြောင့်ပဲဒါကျွန်တော်တို့ကိုချစ်ခင်နှစ်သက်ကြတယ်ချစ်ခင်ကြတယ်အနေရတစ်ခုပေးကြတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအတွက်တွေကြောင့်လေဒါအဖိုးရောအဖိုးရဲ့ပရိသတ်တွေရောကျေးဇူးတင်ရပါတယ်